আসসালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতুহু। আউযু বিল্লাহি মিনাশ শাইতানির রাজীম। বিসমিল্লাহির রহমানির রহিম। আলহামদুলিল্লাহি রাব্বিল আলামিন ওয়া সাল্লাল্লাহু আলা মুহাম্মাদিন ওয়া আলিহিত তাহিরিন। আল্লাহুম্মা সাল্লি আলা মুহাম্মাদিন ওয়া আলি মুহাম্মাদ ওয়া আজ্জিল ফারাজাহুম। যিশু আপেরই প্রেরিতা পাওন কুই জামাছে စေချမ်းသာခြင်းဖြင့်ပြည့်စုံတော်မူကြပါစေ။ကျွန်တော်ရိုဇာနဲ့ပတ်သက်ပြီးသင်ပြနေတာဖြစ်တယ်။ပြီးခဲ့တဲ့အစီအစဉ်မှာရိုဇာအမျိုးအစားတွေကိုကျွန်တော်သင်ပြသွားတယ်။ဒီနေ့အစီအစဉ်မှာရိုဇာရဲ့နိယတ်အဋ္ဌာန်နဲ့ပတ်သက်ပြီးကျွန်တော်သင်ပြသွားမှာဖြစ်တယ်။အလ္လာဟ်ဟူရှင်မြတ်ကျွန်တော်တို့အပေါ်ကိုရိုဇာဝါဂျစ်တမခဲ့တယ်။တချို့ကပြောတယ်ဒီရိုဇာဒီကျွန်တော်တို့အတွက်အင်မတန်ကိုမခက်ခဲလာတယ်ကျွန်တော်တို့မလုပ်နိုင်ဘူးမတတ်နိုင်ဘူးဆိုပြီးတချို့ကသောဒကတတ်ကြတယ်အဲ့ဒီသောဒကကိုဖြေဖို့အတွက်အလ္လာဟ်ရှင်မြတ်ဒီကျမ်းစာမြတ်အာယတ်ကျမ်းစာမြတ်ကုရ်အာန်နဲ့အာယတ်မှာတဲ့အလ္လာဟ်ရှင်မြတ်မိတော်မူခဲ့တဲ့တကယ်တော့ဒီရိုဇာဒီအတင်တို့အတွက်ပဲမဟုတ်ဘူးအတင်တို့ထက်အရင်ရှိခဲ့တဲ့လူတွေအတွက်လည်းငါအရှင်မြတ်ရိုဇာဟူတဲ့ဥပုသ္တိလကိုခြားမပေးခဲ့တယ်အရင်တုန်းကလူတွေအတွက်လည်းအလ္လာဟ်ရှင်မချမှတ်ပေးခဲ့တဲ့အခုလူသားတွေအတွက်အစ္စလာမ်တာဒနာရဲ့အွမတ်တမန်တော်မြတ်ကြီးရဲ့အွမတ်အတွက်လည်းအလ္လာဟ်ရှင်မြတ်ရိုဇာကိုချမှတ်ပေးခဲ့တယ်အရင်လူတွေထားနိုင်ရင်ကျွန်တော်တို့ကဘာလို့မထားနိုင်ရမှာလဲတကယ်တော့ကျွန်တော်တို့တမန်တော်မြတ်မုဟမ္မဒ်ဆလလောအလัยဝါလီဝါဆလမ်ရဲ့အွမတ်ဟာအွမတ်တွေထဲမှာအမြင့်မြတ်ဆုံးသောအွမတ်ဖြစ်တယ်အဲ့တော့အရင်အွမတ်တွေထားနိုင်ရင်ကျွန်တော်တို့ဒီလည်းထားနိုင်ရမယ်ပြီးတော့အလ္လာဟ်ဟူရှိမက်ကပြောတဲ့ဒီရိုဇာကိုချမှတ်ပေးတာအတင်တို့သူတခြားပါအကြောင်းအရာမှမဟုတ်ဘူးအတင်တို့မုတ်တကင်နေဖြစ်ဖို့အလ္လာဟ်ရှင်မပြောတော့အတင်တို့အစာခံနိုင်တဲ့လူဖြစ်ဖို့ဆိုပြီးတော့အလ္လာဟ်ရှင်မပြောတော့အတင်တို့ရေငတ်တာကိုခံနိုင်တဲ့လူဖြစ်အောင်အတင်တို့ကြမ်းကြမ်းခိုင်တဲ့လူဖြစ်အောင်ဆိုပြီးမပြောတော့ဘူးမှန်တယ်ဒီပညာရဲ့အရာကြီးမှဆိုရင်ရိုဇာမှာမြောင်များစွာသောအကျိုးတွေရှိတယ်လူသားရဲ့အသွင်းဥလန်းချောင်းတွေကိုတန့်စင်ပေးတဲ့အဲ့ဒီဥလန်းချောင်းတွေကိုအနာပေးတဲ့တပွဲဖြစ်ပြီးတော့ပို့ပြီးတော့အလုံးလုံးနိုင်ဖို့အတွက်လှုံ့ဆော်ပေးခြင်းဖြစ်တဲ့ရိုဇာဒီစသဖြင့်အများကြီးပဲ physic အရာကြီးလင်း physic အရာစေပညာအရာရှိရင်စေပညာအရာအများများစွာသောအကျိုးတွေရိုဇာမှာရှိတယ်ဒါပေမဲ့အလ္လာဟ်ဟူရှင်မြတ်ပြောတာအလ္လာဟ်ရှင်မြတ်ရည်ရွယ်တာတခုပဲလာအလ္လကုမ်တတကုနအတင်တို့မုတ်တကင်နေဖြစ်ကြဘူးအတင်တို့တိလာတမာဒီနဲ့ပြည့်စုံတဲ့လူရှောင်ကျဉ်ကြခုန်တဲ့လူတွေဖြစ်ဖို့အတွက်ငါရှင်မြတ်ရည်ရွယ်ပြီးရိုဇာကိုရေးမှတ်ခဲ့တယ်အဲ့တော့ရိုဇာရဲ့နိယတ်နဲ့ပတ်သက်ပြီးပြောပြရမယ်ဆိုရင်ကျွန်တော်အခုနပြောသွားတဲ့အတိုင်းတကယ်တော့ရိုဇာဒီအဘာဒတ်တွေထဲကတခုဖြစ်တယ်လူသားအစာခံနိုင်ဖို့ရန်အတွက်ပဲမဟုတ်ဘူးလူတိုင်းရင်ငတ်ခံပြီးတော့နေခြင်းတတ်တပဲမဟုတ်ဘူးတကယ်တော့ရိုဇာမှာအဘာဒတ်ဆိုတဲ့အရာသိရှိတယ်ရိုဇာဒီအဘာဒတ်ပြုတဲ့နီလန်တွေကတခုဖြစ်တယ်အဲ့တော့မြည်သည့်အရာဝတ္ထုမျိုးမဆိုမြည်သည့်အလုပ်မျိုးမဆိုအဘာဒတ်မြည်ပြီးဆိုရင်အဲ့ဒီမှာနီယတ်ရှိရမယ်အဲ့ဒီမှာအဓိဋ္ဌာန်ရှိရမယ်အဲ့ဒီနီယတ်အဲ့ဒီအဓိဋ္ဌာန်ဒီအလ္လာဟ်ဟူရှင်မြတ်အတွက်တာလဲဖေးရမယ်အလ္လာဟ်ရှင်မြတ်နဲ့နီးစပ်ဖို့ဒီအရာရဲ့အကြောင်းအရာဒီအဘာဒတ်ရဲ့အကြောင်းကံနဲ့
အလ္လာဟ်အရှင်မြတ်နဲ့နီးကပ်စေရန်ကြိုးစားဖို့ရန်တော့ဖြစ်တယ်။ရိုဇာရဲ့အကြောင်းကံနဲ့ကျွန်တော်တို့ဒီအလ္လာဟ်အရှင်မြတ်ရဲ့အနည်းကိုရောက်ရမယ်။အလ္လာဟ်အရှင်မြတ်ရဲ့ထံပါးမှာပွင့်လင်းပြီးတော့အစ္စတ်ရှိတဲ့မျက်နှာရဖို့တော့ဖြစ်တယ်တကယ်တော့ရိုဇာဒီ။အဲ့တော့ရိုဇာဒီဘယ်လိုတော့ဖြစ်ရမလဲဆိုအလ္လာဟ်အရှင်မြတ်တပါးတဲ့တည်သွန်းတာဖြစ်ရမယ်။အဲ့တော့အခလတ်စ်လို့ခေါ်တယ်။အဲ့ဒီရဲ့စံကျင်ပါပြာစားခြင်းပြာစားခြင်းဆိုတာသူကအလ္လာဟ်ရှင်မြတ်တော့ပဲမဟုတ်တော့တခြားလူတူတူတခြားလူတအူးတယောက်တူအဲ့ဒီကျင့်စဉ်ကိုအဲ့ဒီအဘာဒတ်ကိုပြုလုပ်နေခြင်းဖြစ်တယ်အဲ့တော့ဘာလို့မဆိုအလ္လာဟ်ရှင်မြတ်တော့မဟုတ်ပဲတခြားလူတူတယောက်တည်းပြုလုပ်တယ်ဆိုရင်အလ္လာဟ်ရှင်မြတ်ကပြောတယ်အဲ့ဒီရဲ့အကျိုးဆဝါဘကိုငါးစီကမတောင်းနဲ့အတင်ဘာလို့တော့ပြုလုပ်လဲအဲ့ဒီလူတော့ပြုအဲ့ဒီလူစီကတော့တောင်းဘာချက်လဲအလ္လာဟ်ရှင်မြတ်သူတော့ပြုလုပ်တယ်ဆိုရင်အလ္လာဟ်ရှင်မြတ်ဒီမိမိအတွက်သူ့ရဲ့ဘန္တာဟာအဲ့ဒီအလုပ်ကိုပြုလုပ်လို့ဆိုအဲ့ဒီအလုပ်ရဲ့အကျိုးဆဝါဘကိုပေးမယ်။ဒါပေမဲ့အဲ့ဒီလူဟာအရှင်မြတ်တော့မဟုတ်ဘူးတခြားလူတူတယောက်တည်းပြုလုပ်ခဲ့တယ်ဆိုအလ္လာဟ်ရှင်မြတ်ကပြောတယ်ငါအရှင်မြတ်စီကမတောင်းနဲ့အတင်ငါအတွက်လှုပ်ထားတာမဟုတ်ဘူး။တခြားလူအတွက်လှုပ်ထားတာအဲ့ဒီလူစီကနေတောင်းဆိုပြီးတော့အလ္လာဟ်ရှင်မြတ်မိန့်တော်မူတယ်။အဲ့တော့ကျွန်တော်တို့ရိုးစားထားတဲ့အချိန်အရေးကြီးတယ်ဘာကြောင့်လဲကျွန်တော်တို့ဘလို့ဒုက္ခနဲ့ဒီတနေ့တာကိုဖြတ်တန်းတယ်အကယ်၍နေရာဒီဆိုပို့ပြီးတော့ဆိုးလာတယ်အဲ့ဒီလိုအချိန်မှာကျွန်တော်တို့ခက်ခဲနဲ့ဖြတ်တန်းပြီးတော့ကျွန်တော်တို့အလ္လာဟ်ရှင်မြတ်စီကနေဘာအကျိုးဆောင်မှမရဘူးဆိုရင်ဒါဒီကျွန်တော်တို့ရဲ့လောက်ရဲ့အချီးနီးပဲဘာမှတောင်းဖို့မရှိအဲ့ဒါကြောင့်ကျွန်တော်တို့ကအရေးကြီးတယ်ကျွန်တော်တို့ရဲ့နိယတ်တည်းဒီမလွဲမသွဲအလ္လာဟ်ရှင်မြတ်တော်ဖျားမယ်တပါးတို့တော့မဖျားဘူးနောက်တစ်ချက်ကဘာလဲဆိုရင်ကျွန်တော်တို့လာမယ့်ရမဇန်ရောက်လို့ရိုဇာထားတော့မယ်ဆိုရင်ကျွန်တော်တို့ညာတိုင်းရိုဇာရဲ့နီယတ်ကိုပြုလုပ်လို့ရတယ်ညာတိုင်းဆိုတာပဲအချိန်ဥမာဆယ်ဒီစားပြီးတော့အချိန်ဆယ်ဒီစားပြီးတဲ့အချိန်ဒီကျွန်တော်တို့ကဆယ်ဒီစားပြီးတိုင်းကျွန်တော်တို့ဒီရိုဇာရဲ့နီယတ်ကိုပြုလုပ်ရတယ်ခေါ်တယ်ကျွန်တော်ဒီနေ့ရိုဇာထားပါမည်ဝါဂျ်ဘ်ကုရ်ဘတ်တန်အီလာလောဆိုပြီးတော့အဲ့ဒီလိုနေတိုင်းမပြုလုပ်ခြင်းဘူးဆိုရင်တလလုံးသွားရမ်ဇန်လမြရဲ့ပထမဦးဆုံးနဲ့ရမတဲ့တလလုံးတို့ရည်စူးပြီးတော့နိယတ်လုပ်လို့ရတယ်။အိုးလောရှိမကျွန်တော်မျိုးဒီရမ်ဇန်လမြတလလုံးမှာရိုဇာထားပါမည်ဆိုပြီးတော့နိယတ်လုပ်လို့ရတယ်။အဲ့ဒီလိုတလလုံးစားအတွက်နိယတ်လုပ်ခြင်းနေပို့ပြီးတော့ကောင်းမွန်တယ်။အဲ့ဒီနောက်ကျွန်တော်တို့ထားတဲ့ရိုဇာကျွန်တော်တို့စောင့်တည်တဲ့ရိုဇာဒီဝါဂျစ်ရိုဇာဖြစ်ခဲ့မယ်ဆိုဘယ်အချိန်မှနောက်ဆုံးထားပြီးကျွန်တော်တို့နီယတ်လောက်ရမလဲဆိုရင်ဆူဘာအချိန်ဖာဂျာအဇမ်ပေးတဲ့အချိန်မှကျွန်တော်တို့နီယတ်လောက်ပြီးသားဖြစ်ရမယ်ရိုဇာရဲ့နီယတ်ဘယ်ရိုဇာလဲအဲ့ဒီနေ့ရိုဇာရဲ့နီယတ်ကိုလောက်ပြီးသားဖြစ်ရမယ်အကယ်၍အကြောင်းကြောင့်ကျွန်တော်တို့ဒီဖာဂျာအဇမ်ချိန်မှရိုဇာရဲ့နီယတ်ကိုမလောက်ဖြစ်ခဲ့ဘူးဆိုရင်ကျွန်တော်တို့ဒီမှာအချိန်ရှိတယ်ဘယ်အချိန်ထိလဲဆိုရင်ဇိုဟောရ်အဇန်ထိဇိုဟောရ်အဇန်ထိကျွန်တော်တို့ရိုဇာရဲ့နီယတ်ကိုပြုလုပ်လို့ရတယ်အဲ့တော့အကြောင်းအကြောင်းကြောင့်ဆိုတာဘလို့အကြောင်းအကြောင်းကြောင့်လဲဘလို့အကြောင်းအကြောင်းကြောင့်ဘလို့အကြောင်းကြောင့်လဲဆိုရင်ခရီးသွားလို့ဖြစ်ပါစေဒါမှမဟုတ်မေ့သွားလို့ဖြစ်ပါစေကျွန်တော်တို့မှာဘယ်အချိန်ထိနီယတ်ပြုလုပ်လို့ရလဲဇိုဟောရ်အချိန်ထိနီယတ်ပြုလုပ်လို့ရတယ်အဲမဲ့ဘလို့ဖြစ်ရမလဲအဲ့ဒီအချိန်ထိဇိုဟိုအချိန်ထိကျွန်တော်တို့ကရိုဇာပြတ်စီတဲ့အလုပ်တွေကိုမလုပ်ထားရဘူးအဲ့တော့ခရီးသွားခြင်းနဲ့ပတ်သက်ပြီးလာရှိထားတယ်ခရီးသွားခြင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကရိုဇာကိုမထားမိဘူးဆိုရင်ဥပမာကျွန်တော်တို့တနင်္လာနေ့တခြားတနင်္လာကိုခရီးထွက်တယ်အဲ့ဒီမျိုးမှာကျွန်တော်တို့ဆယ်ရက်ထမကနေထိုင်မယ်အဲ့ဒီမျိုးကိုကျွန်တော်တို့ယုံကြည်တာဇိုဟိုမတိုင်ခင်တနင်္လာလောက်မှရောက်သွားမယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့တန်လျာရှိတယ်ကျွန်တော်တို့မျောလင့်လာတဲ့အချိန်ရောက်ခြင်းမရောက်မလားမရောက်ဘူးလားဆိုပြီးတော့တန်တရားရှိတယ်အဓိကကျွန်တော်တို့ကဗာလဲဘာလို့ရမလဲမန်နဲ့ဖာဂျာအဇမ်ပေးတော့ပြီကျွန်တော်ရူဇာရဲ့နီယတ်မလုပ်နဲ့အောင်အဲ့ဒီမတိုင်ခင်ဆယ်ဒီလဲစားလိုက်အဇမ်မတိုင်ခင်ဖာဂျာအဇမ်မတိုင်ခင်ဆယ်ဒီလဲစားတက်လိုက်ဒါပေမဲ့ရူဇာရဲ့နီယတ်ကိုမလုပ်နဲ့အောင်ဘယ်အချိန်ထိထားတာမလဲဆိုရင်ကျွန်တော်တို့ဇိုဟိုအချိန်ထိကြည့်မယ်ဇိုဟောအချိန်ရောက်လို့မှကျွန်တော်တို့လိုချင်တဲ့မျိုးစီရောက်သွားတဲ့ဆိုရင်ကျွန်တော်တို့အဲ့ဒီအချိန်မှာရိုဇာရဲ့နီယတ်ကိုပြုလုပ်လို့ရပြီ
ကျွန်တော်တို့အဲ့ချင်းရိုဇာနီယတ်လောက်ပြီးတော့ရိုဇာထားလို့ရတယ်ဒါပေမဲ့အရေးကြီးတာဘာလဲအဲ့ဒီဖာဂျာအချိန်ကနေအခုကျွန်တော်တို့ဇိုဟိုအချိန်ထိကိုရိုဇာပြတ်စင်မဲ့အလုပ်တွေကိုမလုပ်ထားရဘူးအဲ့ဒီအချိန်ရေမတောက်ထားဘူးတခုမစားသားဘူးသာသဖြင့်ရိုဇာပြတ်စင်တဲ့အလုပ်ကိုမလုပ်ထားရဘူးရိုဇာပြတ်စင်တဲ့အလုပ်တွေကဘယ်အလုပ်လဲဆိုရင်ကျွန်တော်ရှေ့အစီအစဉ်မှာတင်ပြထားမယ်အကယ်၍ကျွန်တော်တို့အနေနဲ့အဲ့ဒီအချိန်မှာရိုဇာပြတ်စင်မဲ့အလုပ်တစ်ခုခုလုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရိုဇာထားလို့မရတော့ဘူးဒါဒီခရီးသွားတဲ့အချိန်ဒါပေမဲ့လူသူတယောက်ဟာမိမိတဏှာနဲ့တခြားတဏှာကိုဇိုဟိုးတဲ့အချိန်ပြီးမှသူဒီခရီးထွက်မယ်ဆိုရင်ဘာမှပြဿနာမရှိဘူးအဲ့ဒီရိုဇာထားတာဒီလည်းဘာတယ်မဖြစ်သွားဘူးပိုင်တယ်သူရဲ့ရိုဇာဒီပိုင်လိုက်မယ်ဒါဒီခရီးနဲ့ပတ်သက်ပြီးတော့အလ္လာဟ်أسألك من ملكك بأفخر وكل ملكك فاخر اللهم إني أسألك بملكك كل أدي ناو جنرو روزاية نيات كو بزاقا نيو پوين ها بيرو بيو بيو ملو بو ဟိုလောရှိမဲ့ကျွန်တော်မျိုးရိုဇာထားပါမည်ဟာဂျက်ကိုရဘတန်အေရာလာဆိုပြီးတော့အဲ့ဒီလိုမျိုးဖွင့်ပြောဖို့မလိုအပ်ဘူးကျွန်တော်ရဲ့စိတ်မှာနှလုံးသွင်းပြီးတော့တနေ့ကုန်ဆိုတာဖာဂျာအဇန်ကနေမဂရစ်အဇန်အတွင်းရိုဇာပြတ်စေမဲ့အလုပ်တစ်ခုဘီဒီအလုပ်တစ်ခုကိုမှမလုပ်ဘဲနဲ့ရှောင်ကျင်ခြင်းအဖြစ်ရိုဇာအထာမြောက်တယ်ရိုဇာရဲ့နီယတ်ဒီလည်းအထာမြောက်မှာဖြစ်တယ်အခုနပြောခဲ့တာဒီဝါဂျစ်ရိုဇာတဲ့အခုမုစတာဟပ်ရိုဇာအကဲကျွန်တော်တို့ထားတဲ့ကျွန်တော်တို့စောင့်တည်တဲ့ရိုဇာဒီမုစတာဟပ်ရိုဇာဖြစ်ခဲ့မယ်ဆိုရင်ဘယ်အချိန်ထိနီယတ်ပြုလုပ်ကြပိုင်ခွင့်ရှိလဲဆိုရင်မဂရစ်အဇန်မတိုင်ခင်နီယတ်ပြုလုပ်လို့ရတဲ့ပမာဏများအချိန်ကျန်သေးတဲ့ဆိုရင်ဥပမာကျွန်တော်နီယတ်လုပ်အောင်ဘယ်လောက်လိုလဲ10မိနစ်လောက်ပဲလိုတာကောင်းပြီမဂရစ်အဇန်မတိုင်ခင်10မိနစ်အချိန်ရှိတဲ့ဆိုရင်အဲ့ဒီအချိန်မှာကျွန်တော်နီယတ်လုပ်လိုက်မယ်ပြီးရတယ်ကျွန်တော်ရဲ့နီယတ်ဆုံးတာနဲ့မဂရစ်အဇန်ဆပ်ပြီးတော့ဆိုရင်လည်းပြဿနာမရှိဘူးကျွန်တော်ရဲ့ရိုဇာရဲ့နီယတ်ဒီပိုင်နဲ့ကျွန်တော်ရဲ့နီယတ်ဒီပိုင်နဲ့ဒါပေမဲ့ဘယ်ရိုဇာလဲမုစတာဟပ်ရိုဇာပြီးတော့အရေးကြီးတာလည်းပါလဲဟိုမနက်ကနေဖဂျာအဇန်ကနေအခုမဂရစ်အဇန်ထိရိုဇာပြတ်စင်မဲ့အလုပ်တွေဘာမှမလုပ်ထားရဘူးဥပမာကျွန်တော်တို့တခါတလေဖြစ်လေဖြစ်တာရှိတယ်ကျွန်တော်တို့အလုပ်တွေအများများနေတယ်အိုးမနက်မိုးလင်းကနေတနင်္လာရောက်တော့တယ်အစာစားဖို့အတွက်ရှာလို့မသိဘူးဆိုင်ရှာလို့မသိဘူးပြီးတော့အလုပ်တွေမှာအလောက်တည်းနေမျောနေတယ်စားဖို့အချိန်လည်းမရဘူးအဲဒါကြောင့်ကျွန်တော်တို့အလုပ်လုပ်ရင်းနဲ့နောက်ဆုံးကြည့်တော့ဟာမဂရစ်အဇန်ရောက်ပါတော့မှလားမဂရစ်အဇန်ရောက်တော့မယ်အဲ့ဒီခါကျွန်တော်တို့ဒီဘလောက်နောက်ဘလောက်မှမလိုဘူးဆိုရင်မဂရစ်အဇန်ရောက်တော့မယ်အဲ့ဒီခါကျွန်တော်တို့နီယတ်ဒီနေ့မုစတာဟပ်ရိုဇာထားမယ်ဆိုပြီးကျွန်တော်နီယတ်လုပ်လိုက်မယ်လုပ်ပြီးတော့ကျွန်တော်တို့အဇန်အချိန်ရောက်မှအစ်ဖတာလိုလိုက်မယ်ဆိုရင်အဲ့ဒီနေ့တနေ့လုံးကျွန်တော်တို့ဘာရဲ့ရိုဇာရမှာမောစာဘရိုဇာထားတယ်အကျိုးစဝါဘ်ကိုရရှိမှာဖြစ်တယ်ဒါပေမဲ့လူတဦးတယောက်ဟာသူ့မှာဝါဂျစ်ဘရိုဇာအကျွေးရှိမယ်သူဒီဝါဂျစ်ဘရိုဇာကစားပြန်ထားရမယ်ဒါမှမဟုတ်နောက်ထပ်ဝါဂျစ်ဘရိုဇာတခုသူ့ပေါ်မှာဝါဂျစ်ဖြစ်တယ်မှာဥပမာသူကိုးထားတယ်နီယတ်လောက်ထားတဲ့အတွက်အဲ့ဒီရိုဇာသူ့ပေါ်မှာဝါဂျစ်ဖြစ်နေမှာဆိုရင်အဲ့ဒီလူဒီမုစတာဟပ်ရိုဇာထားပိုင်ခွင့်မရှိဘူးအဲ့တော့မုစတာဟပ်ရိုဇာထားတဲ့လူဘို့အရေးကြီးတယ်သူ့ပေါ်မှာဝါဂျစ်ရိုဇာတခုမှဝါဂျစ်မထိုင်နေရဘူးအဲ့တော့လူသူတယောက်ဟာမုစတာဟပ်ရိုဇာထားလိုက်တယ်လူသူတယောက်မုစတာဟပ်ရိုဇာထားလိုက်တယ်ထားပြီးတော့သူဒီဇိုဟောမတိုင်ခင်သူဟာတတိယလာတယ်ဟာငါမှာဝါဂျစ်ရိုဇာတခုထားမဲ့တာဝန်ရှိနေပါလားဆိုပြီးတော့အဲ့ဒီခါသူဒီဇိုဟိုမတိုင်ခင်ဖြစ်တဲ့အတွက်သူဒီသူ့ရဲ့နီယတ်ကိုဝါဂျစ်ရိုဇာဘက်ကိုပြောင်းပေးလိုက်လို့ရတယ်ခုတည်းကကျွန်တော်မုစတာဘရိုဇာထားမယ်ဆိုပြီးတော့ရည်ရွယ်ထားတယ်ဒါပေမဲ့ကျွန်တော်ဘက်မှာဝါဂျစ်ရိုဇာတခုဝါဂျစ်ဖြစ်နေတယ်အဲ့တော့ကျွန်တော်ဒီအဲ့ဒီဝါဂျစ်ရိုဇာကိုထားပြောင်းလဲလိုက်ပါ ਈ ကျွန်တော်ရဲ့နီယတ်ကိုဆိုပြီးတော့နီယတ်ကိုပြောင်းလဲပေးလိုက်လို့ရတယ်ဒါဇိုဟိုမတိုင်ခင်တတိယလာမယ်ဒါပေမဲ့ဇိုဟိုပြီးတော့မှတတိယလာမယ်ဆိုရင်သူရဲ့ရိုဇာဒီဘာတယ်ဘာလို့လဲ
ဝါဂျစ်ရိုဇာကိုပြောင်းမှဖြစ်တဲ့တော့ဝါဂျစ်ရိုဇာရဲ့နီယတ်ကမလွဲမသွေဘဲအချိန်ဖြစ်ရမလဲဆိုလေဇိုဟောမတိုင်ငယ်အခုကဇိုဟောကြော်သွားတယ်ဆိုရင်ဘာမှလုပ်ပိုင်ခွင့်မရှိတော့ဘာမှအသားမမြောင်းတော့ဘူးနောက်တစ်ခုကအကယ်၍ရိုဇာထားတဲ့လူဟာတန်တရားဖြစ်တဲ့ဒီနေ့ဟာရမ်ဇန်လမြတ်ရဲ့နောက်ပထမအဦးဆုံးရက်လာတာမို့ရှာဘန်ရဲ့နောက်ဆုံးရက်လာဆိုပြီးတန်တရားဖြစ်တဲ့အဲ့ဒီကအဲ့ဒီလူဒီအဲ့ဒီရက်ကိုသူဒီကျွန်တော်ကဇာရိုဇာထားမယ်ဆိုပြီးဒါမို့မစတာဘ်ရိုဇာထားမယ်ဆိုပြီးနီယတ်လုပ်လိုက်နီယတ်လုပ်ပြီးရိုဇာထားပါရိုဇာထားပါလို့မှအဲ့ဒီတနေ့လုံးအချိန်တည်းတစ်ချိန်မှာအကယ်သူ့အနေနဲ့တိလာတယ်ယကင်ရသွားတယ်ယနေ့အပြည့်အဝယုံကြည်သွားတယ်ဒီနေ့ဒီရမ်ဇန်လမြတ်တရက်ဖြစ်နေပါလားဆိုအဲ့ဒီဘယ်အချိန်မှသူသူ့အတွက်ယုံကြည်လာရတယ်လဲအဲ့ဒီအချိန်ကနေစပြီးသူ့ရဲ့နီယတ်အဲ့ဒီသူထားတဲ့ရိုဇာရဲ့နီယတ်ကိုရမ်ဇန်ရဲ့ရိုဇာပါဆိုပြီးတော့ပြောင်းပေးလိုက်ရင်လေရမ်ဇန်ရဲ့ရိုဇာရဲ့အထမြောက်တယ်ရမ်ဇန်ရဲ့ရိုဇာရဲ့နီယတ်အထမြောက်တယ်ဒါမှမဟုတ်ဘူးအဲ့ဒီအချိန်မှာတတိမရပိုင်းတခြားအချိန်အမအဖသာပြီးတော့မှလကိုကြည့်တော့မှဟာရမ်ဇန်လမြတ်ရဲ့နှစ်ရက်လဖြစ်နေပါပြီလားဆိုပြီးသူဒီတိလာမယ်ဆိုရင်ပြဿနာမရှိဘူးအခုနသူထားခဲ့တဲ့ရိုဇာဒီအလိုလိုရမ်ဇန်လမြတ်ရဲ့ရိုဇာကိုပြောင်းလဲသွားမှာဖြစ်တယ်အဲ့တော့အလ္လာဟ်ဟိုရှိမဲ့ကျွန်တော်မျိုးတော့အားလုံးအားစစ်မှန်တဲ့ရိုဇာထားပေးနိုင်တဲ့ဆွမ်းအားစစ်မှန်တဲ့ရိုဇာထားနိုင်တဲ့ဆွမ်းအားကိုပြတနာလိုမူပါဝဆလာမ်အလัยကွမ်ဝရဟမတ်တူလာဟီဝဘရကာတူAllahu ya Allah ya qabil at-taubat ya sami' al-aswat ya rafi' ad-darajat ya wali al-hasanat